မကွေးတားဒေသကြီးအတွင်းဇွန်လ9ရက်နေ့ကနေ14ရက်နေ့အထိမိုးရက်ဆက်ရွာသွန်းပြီးချောင်းတွေဟာရေပြည့်ရန်စီးဆင်းခဲ့တာကြောင့်တင်းနယ်ဆိုင်ခင်အေက9000ကျော်ရေဝင်နှိမ့်ခဲ့ပြီးပျက်စီးမှုတွေလည်းရှိခဲ့တယ်လို့မကွေးတားဒေသကြီးအစိုးရအဖွဲ့လယ်ယာဆက်ပြွေးနှင့်ဆက်မြောင်းဝင်ကြီးဦးဝင်းမော်ထေကပြောပါရယ်။ AR မြင့်အနောက်ဖက်ကမ်းလယ်မြေတွေမှာမိုးစဘာနဲ့နှွေစဘာအကြားရေသွင်းစိုက်ပျိုးခဲ့တဲ့နှမ်းကင်းနဲ့စဘာကင်းအချို့မှာရေဝင်ရောက်ခဲ့ပြီးမိုးများလွန်းတာကြောင့်ရေသိမ်းလက်ဆနှမ်းကင်းတွေနဲ့ရေသိမ်းရလူနီးနှမ်းကင်းတွေပျက်စီးမှုရှိခဲ့တယ်လို့ AR မြင့်ရှေ့ဘက်ကမ်းမှာရှိတဲ့မြေပဲနဲ့နှမ်းဆိုင်ခင်းတွေမှာရေတိုက်စားမှုနဲ့ရေဝင်းမှုတွေကြောင့်ပျက်စီးဆုံးရှုံးမှုတွေရှိခဲ့တယ်လို့သိရပါဗျ။မကွေတားဒေသကြီးအစိုးရအဖွဲ့လယ်စေဝင်ကြီးဦးဝင်းမော်ထေကဘလို့အခြေအနေတွေနဲ့ဘလို့ထောက်ပံ့ပေးနိုင်မယ်ဆိုတာတော့စီစဉ်နေဆဲဖြစ်တယ်လို့အခုလိုပြောပါဗျ။မြို့တင်းနံမျိုးကြီးအစားတို့ပျက်စီးတဲ့ဆုံးရှုံးသွားတဲ့တင်းနံနေနေရာမှာစားတို့တင်းနံဆိုင်ပြုံးနိုင်မှုအတွက်ကတော့ဒီချို့မြေပဲဆက်လူရတဲ့နေရာတွေမှာဒီဝါစုပဲ၃လပဲတွေလည်းကျွန်တော်တို့စိုက်ဖို့မျိုးစီတွေအစင်းနဲ့လောက်ထားပါတယ်။နောက်ပြီးတော့ဒီပဲဒီစိစိုက်မှလည်းရှိမယ်။ဝါမျိုးစီတွေလည်းရှိမယ်။အရှိတို့ဆိုမြောင်းပြောင်းတွေလည်းရှိမယ်ပေါ့နော်။အဲ့ဒီဒီနယ်လေးတို့လေးမျိုးကိုစားလို့ဆက်ပြနေမှာကျွန်တော်တို့ဒီစဉ်းစားထားတယ်။နောက်ပြီးတော့အဲ့ဒါတွေကိုမျိုးစီတွေကိုလည်းကျွန်တော်တို့အနေနဲ့ထောက်ပံ့ကျွန်တော်တို့ရှိပါတယ်။မကွေးမြို့မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်ထေကမကွေးမြို့နယ်ကပျက်စီးသွားတဲ့တောင်သူတွေရဲ့ဧကစင်းတွေအပေါ်မူတည်ပြီးဘလို့ကူညီထောက်ပံ့ပေးနိုင်မလဲဆိုတာကိုအစိုးရနဲ့သက်ဆိုင်ရာဌာနတာဝန်ရှိသူတွေနဲ့တိုင်ပင်ဆွေးနွေးထားပါတယ်လို့အခုလိုပြောပါတယ်။ကြီးရွာတောင်သူတွေကျွန်တော်ရှိလက်မြော်သတင်းပို့ပါတယ်။သူတို့ရှိမယ်ရေမြုပ်တဲ့ဥစ္စာတွေလည်းရှိတယ်လို့ရေချောင်းကြီးပေါ့နော်။ရေစီးချောင်းကြီးပေါ့ဟိုအမျိုးချောင်းကြီးပြောတာမဟုတ်ပါဘူး။ရေစီးချောင်းကျသွားတာပေါ့ရေစီးချောင်းကျသွားပြီးတော့ကျတော့အဲ့ဒီမှာပြီးနိုင်နေပဲကင်းနေနှမ်းကင်းနေပျက်စီးသွားတာရှိပါတယ်အဲ့ဒါတွေကိုတော့ကျွန်တော်ကနေပြီးတော့ကြတော့ရက်ွက်အုပ်ချုပ်ရေးမှူးကနေပြီးတော့ရက်ွက်ကြီးရွာအုပ်ချုပ်ရေးမှူးတရားနေပြီးတော့သက်ဆိုင်ရာဌာနတွေပေါ့နော်မိခင်ဌာနဖြစ်တဲ့ထွေအုပ်တို့စိုက်ပျိုးရေးတို့မြေစင်းတို့တင်မှာလူကယ်ပြန်ကိုတင်မှာကျွန်တော်အဲ့လိုတော့ပြောထားတယ်အဲ့ဒီမှာတစင်ကျွန်တော်တို့သက်ဆိုင်ရာတွေနဲ့ညှိနှိုင်းပြီးတော့ပေါ့နော်ကျွန်တော်တို့သိရှိရတယ်ကျွန်တော်မဲဆန္ဒကျွန်တော်မြို့နယ်ရဲ့ပေါ့နော်ကျွန်တော်မြို့နယ်ရဲ့မကွေးမြို့နယ်ရဲ့တောင်သူတွေရဲ့ပြစီသွားတဲ့ဧကစင်းတို့ဘာလို့ပေါ်မှာမူတည်ပြီးတော့ကြတော့အစိုးရအနေနဲ့ဘယ်လိုကူညီထောက်ပံ့မှုတွေပေးနိုင်မလဲဆိုတာကိုကျွန်တော်တို့မေးပြီးတော့ကြောက်ပေါ့အစိုးရနဲ့ကျွန်တော်ကိုယ်စားလှယ်နဲ့ဥပပေါင်းပြီးတော့ကြောက်တောင်သူတွေရဲ့ဖြစ်ပေါ်သွားတဲ့အခြေအနေပေါ်မှာအတက်နိုင်ဆုံးကုစားမှုတစ်ရက်အနေနဲ့ပေါ့အပြည့်ဝါကြီးတော့ကျွန်တော်တို့အစိုးရမှာလည်းအခက်အခဲရှိပါတယ်အပြည့်ဝါကြီးတော့ကူညီနိုင်မှာမဟုတ်ပါဘူးထိုက်တန့်အားလျော်စွာပေါ့နော်ကုစားမှုတွေတစ်ရက်အနေနဲ့တော့ဖြည့်ဆွက်ပေးဖို့အစိုးရနဲ့သက်ဆိုင်ရာဌာနဝန်ကြီးတွေနဲ့တိုင်ပင်ဆွေးနွေးကြတာရှိပါတယ်။မိုးရသည့်အစမှာပဲဖြစ်ပေါ်ခဲ့တဲ့မကွေတားနေသားကြီးအတွင်းကချောင်းရည်ကြီးရေရှမ်းနာတွေကြောင့်လန်ဒရာပျက်စီးမှုတွေရှိခဲ့ပြီးလူ9ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ချောင်းရည်ကြီးမှုတွေကြောင့်မင်းဘူးပွင့်ဖြူစလင်းစစ်တုတ်တရာစားတဲ့မြို့နယ်ပေါင်း10ခုကျော်မှတိနန်ဆိုင်ခင်း9883ဧကကျော်ရေဝင်နှိမ့်ခဲ့တယ်လို့သိရပါတယ်။